မင်္ဂလာပါပရိသတ်ကြီးဒီကနေ့မှာတော့2019ခုနှစ်ကထွက်ရှိထားခဲ့တဲ့တဲထရင်ဖို့စက်ကားတကားကိုတင်ဆက်ပေးသွားလိုပါတယ်။ဩစတြေးလျကုန်းခေါင်ရေဝေးအရက်ဒေတာမှာဆိုတော့မြွေလောင်နေခဲ့ပြီးသူမီးဆွဲဩစတြေးလျရှေးလူမျိုးကောင်မလေးတယောက်ကပြေးလွှားနေတာတွေ့နေရပါတယ်။တနေရာမှာဆိုတော့မိသားစုတစ်ခုကလေတစင်းကိုရွက်လွင့်လာနေခဲ့ပါတယ်။ဖခင်ဖြစ်သူအန်ဒီကကန်းဆက်တစ်ဖက်မှာမိသားစုတစုကိုတွေ့လိုက်ရပေမဲ့သူလန်းអော်ပြီးလက်ပြလိုက်တဲ့အချိန်မှာဆိုရင်တော့အဲ့ဒီမိသားစုကမျိုးသားဟာတနက်ကိုပြလိုက်တာကြောင့်သူတို့ခရီးရှေ့ဆက်လာလိုက်ကြပါတယ်။အဲ့ဒီညမှာဆိုတော့သူဟာအိမ်ကနေကိုရာတင်းဝင်ရန်လိုအပ်တဲ့ပစ္စည်းတွေကိုမြစ်အထဲကနေဆယ်ယူလိုက်ပါတယ်။အန်ဒီနဲ့သူ့ရဲ့စနီကေးတို့ကသူတို့ရဲ့ကြံနေတည်တဲ့စားနဲ့ရိတ်ခါတွေအကြောင်းကိုဆွေးနွေးနေကြပါတယ်။သူတို့ကသူတို့ရဲ့သမီးငယ်လေးရိုစီနဲ့သူစစ်တပ်ဌာနချုပ်တစ်ခုကိုတွားကြရန်စီစဉ်နေကြပါတယ်။အချိန်တချို့ကြာပြီးနောက်ပြက်စီးနေတဲ့ရွက်လေးတစ်စီးကိုအန်ဒီတွေ့လိုက်ရပါတယ်။သူကသတိရရှိနဲ့အဲ့ဒီရွက်လေးအထဲကိုဝင်လိုက်ပြီးတော့စားစရာနဲ့တောက်စရာတွေကိုတွားယူပါတယ်။ရုတ်တရက်သူအတန်တစ်ခုကိုကြားလိုက်ရပြီးတော့လန့်သွားခဲ့တာကြောင့်ပြန်ထွက်ရန်ဆုံးဖြတ်လိုက်ပါတယ်။သူကသူရှာလာတာတွေကိုကေးကိုပြလိုက်ပြီးတော့သူအနားယူနေစင်မှာသူမကရွက်လေအထက်ကိုသူမဘာသာသွားခဲ့ပါရီသူမကလည်းအတန်ကိုကြားလိုက်ရပြီးတော့သူမထွက်သွားဖို့ကြိုးစားတဲ့အချိန်မှာအထဲကိုပြန်ဆွဲခေါ်ခံလိုက်ရပါရီအန်ဒီကတော့ရိုစီရဲ့ငိုတန်ကြောင့်နှိုးသွားခဲ့ပါရီကေးဟာသူမရဲ့ခြေထောက်အပေါ်ကဒဏ်ရာကိုကင်လိုက်ရရေရှိုးခန့်အထဲမှာရှိနေတာကိုတူတွေ့လိုက်ရပါရီအန်ဒီကပေါ်အတစ်ထဲတွားယူနေစင်မှာသူမကအနားကြီးအပေါ်မှာ48နာရီတိုင်မှာပေးထားလိုက်ပါရီအန်ဒီဟာသူတို့အနေနဲ့ချက်ချင်းထွက်သွားတင်ပြီလို့ပြောပေမဲ့ကေးကတော့သူမဒဏ်ရာရထားပေမဲ့ဘာယောဂလက္ခဏာမှမပြတာကြောင့်စိတ်ပူစရာမလိုအပ်ပါဘူးလို့ပြောပါရီသူကဒါပေမဲ့လည်းသူမရဲ့ဆိုးရွားလာတဲ့ဒဏ်ရာတွေကိုကုသဖို့ဆေးရုံကိုတွားရန်လိုအပ်တယ်လို့ပြောပါရီသူတွေကလေကိုကျိုးဆွဲစိုက်ကပ်လိုက်ပြီးတော့ရက်ဝေးဒေတာကိုဖျက်လျှောက်လာကမီးလောင်နေတဲ့အလောင်းတွေအပုံလိုက်ကိုကြော်ဖြတ်လာကြပါရီသူမီဟာအစာစားရင်းနဲ့ပကြီးဆွဲနေခဲ့ပါရီသူမဟာမြေကြီးအထက်ကတွင်းပေါက်တစ်ခုအထက်ခေါင်းဆိုင်ကျနေတဲ့အမျိုးသားတယောက်ရဲ့ပုံကိုချထားရစ်ခဲ့ပါရီအဲ့ဒီနောက်စားစရာတချို့ကိုတွင်းပေါက်တစ်ခုအထက်တူမပြစ်သွင်းလိုက်ပြီးတော့တစုံတရာကစားနေတဲ့အတန်ကိုကြားလိုက်ရပါရီအန်ဒီနဲ့ကီရိုကကြက်ကားတစ်စီးကိုရှာတွေ့ပြီးတော့ယူမောင်းသွားကြပါရီအန်ဒီကားစီဖြစ်နေစမှာပဲဂေကကားအထဲမှာအဝါရောင်ပစ္စည်းတစ်မျိုးကိုတွေ့လိုက်ရပါရီသူမဟာအန်ဒီကိုလမ်းပြီးတော့အချက်ပြလိုက်ပြီးတော့သူကားအထဲဝင်လာတဲ့အခါမှာစွန်ပြီးကူးဆက်ခံအမျိုးသားတစ်ယောက်ကကားပတင်းပေါက်ကိုတူးနဲ့လာထူပါရီသူတို့ကလည်းအမြန်ဆုံးမောင်းထွက်လာကြပါရီကီလိုမီတာတချို့ကိုမောင်းလာကြပြီးနောက်ကလေးအတိုင်းပါလဲပြီးဖို့သူတို့ကလည်းခဏရက်လိုက်ကြပါရီကေကသူမဘာမှထူးထူးရှာမခံစားရပါဘူးလို့ပြောပေမဲ့ရုတ်တရက်သူမကျန်းအပေါ်လဲကျသွားပြီးတော့စိုက်ငင်ငင်ဖြစ်ကပါဇက်ထဲကနေတွေးတွေနဲ့အဝါရောင်တဲရှည်တွေထွက်လာခဲ့ပါရီသူမအကျော်ဆိုင်နေတာရက်သွားတဲ့အထိသူမကိုထိန်းကင်ထားပေးပြီးတော့အဲ့ဒီနောက်သူတွေကရှေ့ဆက်မောင်းလာကြပါရီသူမပြန်နိုးလာတဲ့အခါမှာတော့ရိုစီကိုခေါ်ပြီးထွက်သွားတော့ဖို့အန်ဒီကိုပြောပါရီသူလက်မခံခဲ့ပဲနဲ့ကားနောက်ခန်းအထက်ကိုအတင်းထည့်တွင်းလိုက်ပါရီခဏကြာပြီးနောက်မှာဆိုတော့လမ်းအပေါ်မှာစွန်ပြီးတကောင်ကိုအန်တီတီကလေးရှောင်းလိုက်ပြီးတော့အကျိုးဆက်အနေနဲ့ကားကတိုက်မိသွားခဲ့ပါရီတစ်ကိုင်းတစ်ကိုင်းကကေးရက်ကိုအထက်ထိုးဆိုင်သွားခဲ့ပါရီအန်ဒီကတော့တတိအမိသွားခဲ့ပါရီသူတတိပြန်လေလာတဲ့အခါမှာတော့ကေးကသူမရဲ့သွေးနဲ့ကျမကိုကယ်ပါလို့ရေးထားတာကိုတွေ့လိုက်ရပါရီသူမရဲ့မျက်လုံးနှာခေါင်းနဲ့ပါးစပ်တွေအားလုံးမှာအဝါရောင်အရည်တစ်မျိုးပေးတင်နေတာကိုလည်းမြင်လိုက်ရပါရီရုတ်တရက်သူမဟာကိုကိုင်းလိုက်ပြီးတော့သူ့ကိုကိုင်းလိုက်ပါရီအန်ဒီကရိုစီလေးကိုကားထိပ်ကနေထုတ်ထားလိုက်ပြီးကေးကိုတတ်ဖို့ပြန်လာပါရီသူ့ရဲ့လက်မှာဆိုလည်းအတုတ်ဆိုးရွာတွေးထွက်နေခဲ့ပါရီအဲ့ဒီနောက်သူလည်းပဲ48နာရီတိုင်မှာပေးထားလိုက်ပါရီအန်ဒီကသမီးငယ်ရိုစီကိုကြောမှာပိုးပြီးတော့ရှေလျင်ခရီးဆက်လာခဲ့ပါရီကလေးငယ်ကိုငိမ့်နေစီဖို့ကေးရဲ့ရေမွေးတချို့ကိုတူဖြန့်လိုက်ပါရီအရှိမတွေးခဲ့တဲ့စွန်ဘီကမနီမွေးမှာရှိနေစေပဲဖြစ်ပါရီအန်ဒီကအဲ့ဒီစွန်ဘီနဲ့ထိတ်တက်ရင်ဆိုင်ဖို့လာခဲ့ပေမဲ့လည်းတူမီကတော့ပြေးထွက်လာခဲ့ပြီးသူမအဖေကိုလွတ်ထားပေးဖို့ပြောပါရီသူမကသူမရဲ့လက်ကိုလီးလိုက်ပြီးတော့အနီးအနားတစ်ပင်တစ်ပင်အပေါ်တုတ်လိုက်ခါစွန်ဘီကိုဆွဲဆောင်လိုက်ပါရီအဲ့ဒီညနေခင်းမှာအန်ဒီစေယုံကိုရောက်လာခဲ့ပေမဲ့လူတူကင်းမဲ့နေတဲ့ပုံပေါ်ပါရီအမောင်ရဲ့အထက်မှာအက်တာဆိုရမျိုးသမီးတယောက်ကိုတူတွေ့လိုက်ရပါရီသူကသူ့မှာအချိန်46နာရီကြံပါသေးတယ်လို့ပြောပါရီသူမကသူ့ရဲ့လက်ကိုကြည့်ပြီးတော့ဒဏ်ရာကိုပတ်တီးစီးပိတ်ကဒါကအများကြီးအထောက်အပံ့မဖြစ်နိုင်ပေမဲ့လည်းဒဏ်ရာကိုဖုံးထားဖို့တော့အကောင်းဆုံးပါပဲလို့ပြောပါရီအဲ့ဒီနောက်သူမဟာဒီညဒီမှာပဲနေဖို့ပြောပါရီအဲ့ဒီညနေခင်းမှာသူစီးအောင်ထဲရှောက်ကြည့်နေနဲ့မကြခင်ကျန်းပေါ်လဲကျသွားပြီးအကျော်တွေဆိုင်ကတွေးတွေအန်ထွက်လာပါရီအဲ့ဒီညမှာဆိုတော့သူမီကလောင်အင်းအထက်ခတ်တွင်းထားတဲ့စွန်မီအဖေနဲ့အတူကူတလုံးအထက်မှာရှိနေခဲ့ပါရီသူမကပြန်ထိုင်နေပြီးတော့ဆွေမျိုးရည်နဲ့မိပုံပတ်လေမှာပျော်ခဲ့ရတဲ့အချိန်လေးကိုပြန်ပြီးတော့လွမ်းဆွနေခဲ့ပါရီနောက်တနေ့ရှေ့ဆက်စူးစိုင်းနဲ့စစ်တပ်ယူနီဖောင်းနဲ့အမျိုးသားတယောက်တွင်းပေါက်တစ်ခုအထက်ခေါင်းဆိုင်ကျနေတာကိုတူမြင်တွေ့လိုက်ရပါရီအဲ့ဒီစစ်သားကိုကြော်ဖြတ်လာစဉ်စွန်ပြီးစစ်သားကသူရဲ့အနောက်ကိုလိုက်လာခဲ့ပါရီအန်ဒီကကားတစ်စီးကိုတွေးလိုက်ပြီးယူစီတော့မဲ့အချိန်မှာကက်အိုတိုအောက်ပိတ်မိနေခဲ့တဲ့ဘစ်ဆိုတဲ့အမျိုးသားတယောက်ကသူ့ကိုလမ်းអော်ပြီးတော့သူ့ကားပါလို့ပြောပါရီ
အဲ့ဒီနောက်သူကရှီကတ်လာနေတဲ့စွန်ဘီကိုတနတ်နဲ့ပြစ်လိုက်ပြီးတော့အခုတနတ်တန်ကိုကြားသွားပြီးဖြစ်တာကြောင့်ပုံများတဲ့စွန်ဘီတွေကလိုက်လာလိမ့်မယ်လို့သတိပေးပါရီအန်ဒီကကက်အိုအောက်ကနေသူလွတ်မြောက်နိုင်ဖို့ကူညီပေးလိုက်ပြီးတော့အတူထွက်ပြေးလာကြပါရီဗစ်ကသူတို့သားအဖကိုအိမ်ခေါ်လာခဲ့ပြီးတော့ဒီနေရာမှာလော်ရင်ကိုတွေ့လိုက်ရပါရီဗစ်ကသူမကိုပလဲလေဆွဲလေးတကုံပေးလိုက်ပြီးတော့သူတို့အခြေတကျဖြစ်ဖို့သူမကူညီပေးလိုက်မယ်လို့ပြောပါရီရိုစီလေးအနေတကျဖြစ်တာနဲ့ဗစ်ကပြန်ဖို့ပြင်လိုက်ပြီးသူ့ကိုလိုက်ကူပေးဖို့အန်ဒီကိုပြောကလော်ရင်ကကလေးငယ်ကိုကြည့်ပေးထားပါရီအချိန်ကလည်း28နာရီတာကြံတော့ပြီးတော့သူတွေကလည်းလောင်းအိမ်တစ်လုံးကိုဝိုင်းနေတဲ့စွန်ဘီအုပ်ကိုတွေ့ချင်းအထိမောင်းလာကြပါရီဗစ်ကအန်ဒီကိုစွန်ဘီဝေအားကူပစ်ပေးဖို့ရိုင်ဖယ်တလက်ပေးလိုက်ပြီးတော့စွန်ဘီခန္ဓာကိုယ်တွေမှာရှိနေနိုင်မဲ့အဖိုးတန်ပစ္စည်းတစုံတရာကိုယူဖို့ရှောက်လာခဲ့ပါရီတူမီကိုများစာအဖြစ်လောင်းအိမ်အထဲမှာအကျဉ်းချထားခဲ့ပါရီဗစ်ကအချိန်တွေပုံမှန်ပြန်ဖြစ်လာတဲ့အခါမှာတုံးပြနိုင်ဖို့အတွက်အဖိုးတန်ပစ္စည်းတွေကိုတတ်နိုင်သမျှစုဆောင်းဖို့ကြိုးစားနေပါရီအန်ဒီကတခြားအကျဉ်းချခံထားရတဲ့ဩစတြေးလျရှေးလူမျိုးတွေကိုတွေ့ရပါရီဗစ်ကတွေးရတဲ့ကလီစာတွေကိုလောင်အိမ်ပတ်လည်မှာပတ်ပြီးတော့တချင်းတန်ကျဲကြီးကိုဖွင့်ကစွန်မီကိုဆွဲဆောင်လိုက်ပါရီသူတို့အိမ်ပြန်ရောက်တဲ့အခါမှာတော့ကလေးရဲ့အဝတ်အစားတွေမှာအန်ဒီနဲ့ကေးတို့ရဲ့ဒဏ်ရာတွေကအဝါရောင်တဲရှည်တွေဆွန်းနေတာကြောင့်လော်ရင်ကလည်းရှော့ဖို့လမ်းနေခဲ့ပါရီရိုစီလေးအိပ်ပျော်သွားတဲ့အန်ဒီကသူ့ရဲ့ဒဏ်ရာရထားတဲ့လက်ကိုစုပ်ကင်ကသူ့အသက်ကိုအဆုံးစီရင်ဖို့ချိန်ဆနေခဲ့ပါရီလော်ရင်ကဒါကိုတွေ့သွားခဲ့ပြီးဒီလိုမလုပ်ဖို့တောင်းဆိုပါရီအန်ဒီကရိုစီလေးကိုစောင့်ရှောက်ဖို့သူမကိုပြောပြီးအနည်းဆုံးတော့ဒီမှာဘေးကင်းလုံခြုံပါလိမ့်မယ်လော်ရင်ကဗစ်ဟာသူမခင်မုံမဟုတ်ပါဘူးသူကတခြားသူတိုင်းနဲ့အတူသူမခင်မုံကိုဓာတ်ငွေစက်ရုံမှာတေးအောင်ထားခဲ့တာဖြစ်ပါတယ်လို့ထုတ်ပြောလာပါရီသူမကရိုစီလေးကိုစောင့်ရှောက်ပေးမှာပါဒါပေမဲ့ဒီမှာတော့မဟုတ်ဘူးလို့ပြောပါရီသူဟာမြက်ကမ်းမှာသူမြင်ခဲ့တဲ့မိသားစုစီသူတို့ကိုခေါ်သွားပေးမယ်လို့ယူတိုရိတ်ရိတ်ပြောပါရီရုတ်တရက်သူဟာရော်ရင်ကိုခိုးဖို့စူးစမ်းနေတယ်လို့တန်တရားဝင်နေတဲ့ဗစ်ကကြားဝင်နောက်ဆက်လာပါရီဗစ်ကအန်ဒီကိုရိုက်လိုက်ပြီးတော့တတိမိသွားအောင်လုပ်လိုက်ပါရီသူကလောင်အင်ကိုပြန်လာပြီးတော့အန်ဒီကိုတူမီနဲ့ချင်းကျိုးရှင်းတွဲရှိကလောင်ထားခဲ့ပါရီအန်ဒီကဒေါ်လာကြီးနဲ့လောင်အင်ကိုလှုပ်ခါပြီးတော့ဗစ်ကိုအော်ခေါ်ပါရီတူမီလေးကတော့ကြောက်ပြီးထိုင်နေရှာပါရီအန်ဒီဟာမနေ့ကသူတို့တွေးခဲ့စဉ်ဖြစ်ခဲ့တာရဲ့အတွက်တူမီကိုတောင်းပန်ပါရီသူမကအထက်မြက်တဲ့အမျိုးသားရဲ့လောင်အိတ်တော့ကိုလိုချင်တယ်လို့သူ့ကိုပြောပါရီအန်ဒီကလည်းသူမဘာကိုစလိုတယ်လဲဆိုတာကိုတကယ်နားမလည်ပေးမယ်လေတဘောတူလိုက်ပါရီသူတွေကလောင်အိတ်ထဲကနေထွက်နိုင်ခဲ့ကြပြီးဗစ်ရဲ့အိမ်ကိုပြန်လာပါရီအိမ်ရတဲ့အခါမှာတော့ရိုရင်းကိုနိုးလိုက်ပြီးတော့ရိုစီလိုင်းဖယ်တလက်နဲ့ကားတော့တို့ကိုယူလာကြပါရီသူတို့တွေခိုးထွက်လာတဲ့အချိန်မှာဗစ်ထလာခဲ့ပြီးတော့သူတို့ကိုပြစ်ခဲ့ပါရီရိုရင်းကကြားကနေဝင်ခန်းလိုက်ပြီးတော့တနတ်ထိသွားပါရီဗစ်ဟာအောက်ကိုပြေးဆင်းလာပြီးတော့တခြားသူတွေကတော့ထွက်ပြေးသွားကြပါရီသူတွေကထက်မြက်တယ်ဆိုတဲ့အမျိုးသားကိုရှာဖို့လောင်အိမ်တွေစီပြန်လာခဲ့ကြပေမဲ့တူမီကတူထွက်သွားပါပြီးအရှိအပိုင်းလေးကတင်သူ့လူတစ်ဖွဲ့သူ့ကိုကယ်သွားကြပြီလို့ပြောပါရီဗစ်ကသူတို့ကိုရှာနေပေမဲ့သူတို့ကကုသလုံးအထက်ဝင်ပုံနေကြပါရီသူကအန်ဒီကိုတူမီအားပြန်ပေးပါလို့တောင်းဆိုပါရီဗစ်ထွက်သွားပြီးနောက်သူတို့ကချင်းကျိုးတွေကိုဖြုတ်နိုင်လိုက်ကြပါရီအဲ့ဒီနောက်နေရအနားမှာရက်လျက်နေရရဲ့မျက်နှာကိုဝင်တိုက်နေတဲ့အန်ဒီကြောင့်တူမီနိုးသွားခဲ့ပါရီသူမကရိုစီလေးကိုပွေ့ရှိလိုက်ပေမဲ့မကြခင်အန်ဒီပုံမှန်ပြန်ဖြစ်သွားခဲ့ပါရီနောက်တနေ့မြက်ဘေးကမိသားစုကိုတွားရှာရလမ်းမှာဆိုတော့တူမီကထက်မြက်တဲ့အမျိုးသားဟာလူသားတယောက်ရဲ့ဝိညာဉ်ကိုပြန်ပေးနိုင်တယ်လို့အားလုံးယုံကြည်ထားကြတဲ့မျက်လက်ပညာရှင်တယောက်ဖြစ်ကြောင်းရှင်းပြပါရီသူမကအဲ့ဒီအမျိုးသားဟာသူမအဖေနဲ့အန်တီကိုပါကုတာပေးနိုင်လိမ့်မယ်လို့ယူဆပါရီသူမီကသူမအဖေကိုလောင်ထားတဲ့တစ်ပင်တစ်ပင်စီပြေးသွားပေမဲ့သူတည်နေပြီဆိုတာကိုသူမတွေ့လိုက်ရပါရီသူမကကြောက်ခဲတဲ့တုံးနဲ့သူမရဲ့ခေါင်းကိုသူမထပ်တလဲလဲထုရိုက်နေခဲ့ပါရီအန်တီကလည်းရောက်လာပြီးတော့သူမကိုတားပါရီကောင်မလေးကသူ့ကိုထွက်တော့ပါသူဘာမှမတိဘူးလို့ပြန်ပြောပါရီသူမကဒါဟာသူမရဲ့အပြစ်ပါသူမအကြကြီးထားခဲ့မိလို့ပါလို့ပြောပြပါရီအမျိုးသားကသူထွက်သွားရမှာဖြစ်ပြီးသူမကိုလည်းအတူလိုက်စေရှင်ပါတယ်လို့ပြောပါရီတူမီကသူ့ကိုသူ့ရဲ့ကလေးကိုကျူမဆိုင်ဘူးလို့ပြောလာတဲ့အခါမှာတော့အန်တီကလည်းသူမကိုထားခဲ့ပြီးထွက်လာခဲ့ပါရီနိုင်ကသူ့စီမှာအချိန်9နာရီပဲကြံတယ်လို့ပြနေခဲ့ပါရီရုတ်တရက်သူလဲကျသွားပြီးတော့မြေပြင်ကိုစတင်ကုတ်ချပါရီတတိပြန်လဲတဲ့အခါမှာအနီးအနားမှာရိုစီလေးကိုရှီလျက်ရက်နေတဲ့တူမီကိုသူတွေ့လိုက်ရပါရီတူမီကသူတို့အသားအဖတွေကိုမြက်စီခေါ်သွားလိုက်ပြီးတော့မော်တော်ဘုတ်လေးတစ်စီးကိုရှာတွေ့ကအရှိမမိသားစုကိုတွေ့ခဲ့တဲ့နေရာစီသွားကြပါရီသူတို့ကမ်းပေါ်ရောက်တဲ့အခါမှာတော့ခရီးသွားရင်ကြီးတစ်စီးကိုတွေ့လိုက်ကြရပြီးတတိရှိစွာနဲ့အထဲကိုဝင်လာပါရီရိုစီလေးငိမ့်အောင်ဖို့သူရေမွေးတွေထပ်ပြန်ပါရီတူမီရဲ့ခေါင်းကဒဏ်ရာကိုပြုစုပေးစဉ်သူမခေါင်းနေရာပျောက်သွားရင်တော့နှလုံးသားကဒဏ်ရာကလည်းပျောက်သွားလိမ့်မယ်ဆိုတာကိုယုံကြည်တယ်လို့အန်တီကိုပြောပါရီမကြခင်အန်တီကမိသားစုကိုရှာဖို့ထွက်သွားပါရီမိသားစုကိုသူတို့ရှာတွေ့တဲ့အခါမှာတော့ဖခင်ဖြစ်တဲ့သူကကူးဆက်ခံထားရတာကိုသူသေချာတွေ့လိုက်ရပါရီသူကသူ့ရဲ့မိသားစုကိုခိူနာတက်စွာနဲ့တပ်ပစ်ဖို့တနက်တလက်ကိုအတုံးပြူရန်စီစဉ်ထားပြီးတော့ကြံနေသေးတဲ့ဂျီနရောက်ကိုအန်တီအားပေးပါရီအန်ဒီကလည်းထွက်သွားပြီးတော့အနောက်ကတနတ်ပစ်တန်တွေကိုကြားလိုက်ရပါရီခဏကြာပြီးနောက်အန်ဒီကရိုစီနဲ့ထိုင်နေခဲ့ပါရီတူမီဟာအနားကိုလာခဲ့ပြီးတော့အိမ်ပြန်ရှင်တယ်လို့ပြောပါရီ
သူကအိမ်ကိုတူမရောက်နိုင်တော့ရင်တော့ရိုစီလေးကိုစောင့်ရှောက်ပေးဖို့တူမီကိုပြောပါတယ်သူတို့ခရီးနှင်လာကြစဉ်ဆွန်ပြီးပဲစားတောက်ပွဲကြီးကျင်းပနေတာကိုတွေ့လိုက်ရပါတယ်သူတို့၃ယောက်သားကယထာလိုင်ခေါင်းတစ်ခုကိုဖျက်လျှောက်လာကြပြီးတော့ဆွန်ပြီးတချို့နေရာမှာခေါင်းထိုးလျက်တွင်းအောင်နေကြတာကိုမြင်တွေ့ရပါတယ်ရုတ်တရက်ဗစ်နဲ့သူ့ရဲ့ကားကိုဥမြင့်အထဲမှာတွေ့ကြရပြီးတူတဆုံတရားကိုကြားလို့တွားကြည့်စဉ်တူမီကမောင်းတူခေါင်းထဲတက်လာပါတယ်အန်ဒီကတခြားဆွန်ပြီးပဲအတိုင်းရက်နေလိုက်ပြီးတော့ဗစ်ကိုခေါ်လိုက်ပါတယ်ဝစ်ဟာဆွန်ပြီးတကောင်ကိုခေါင်းတွေရိုက်ခွဲနေစဉ်အန်ဒီကတော့သူ့ကိုတနက်နဲ့ပြစ်လိုက်ပါတယ်သူတို့နှစ်ယောက်ရန်တက်ကြပြီးတော့ဗစ်ကလည်းအန်ဒီကိုပြန်ပစ်လိုက်ပါတယ်ဗစ်ကကားစီပြန်သွားပြီးတော့တူမီကိုတွန်းချပါတယ်အန်ဒီကရိုစီကိုလိုက်ရှာပြီးတော့သူမကဗစ်နဲ့မီတာအနေငယ်အကွာမှာထိုင်နေပါတယ်ဗစ်ကကလီကိုတတ်မယ်လို့ချင်းချောက်ပေမဲ့ဘလို့ပဲဖြစ်ဖြစ်သူတေလို့ဆဲဖြစ်နေပြီဆိုတာကိုတိလိုက်ရတာကြောင့်မျက်ရွေကျပြီးကလေးကိုပြန်ပေးလိုက်ပါတယ်တူမီကအုံနောက်ထိပြီးတော့ယထာလန်းအပေါ်မှာလဲနေခဲ့ပါတယ်သူတို့ရာအတူလျှောက်သွားကြပေမဲ့တူမီလေးကမိန်မောနေခဲ့ပါတယ်အန်ဒီယာတူမကိုအာယုံပြတ်မတွားဖို့ပြောပါတယ်အဲ့ဒီနောက်တစ်ချိန်ဟန်ရှက်ပြက်လာတာကြောင့်သူတို့ခရီးစဉ်ရက်လိုက်ကြပါတယ်သူခေါင်းပြန်ထောင်လိုက်တဲ့အခါမှာတော့အဝါရောင်အကြည့်အရွှဲတွေကသူ့ရဲ့မျက်နှာအပေါ်မှာတင်နေတာကိုတွေ့ရပါတယ်အနားကပုတ်တိုးနေတဲ့အသားရှိုးကိုတူကြည့်လိုက်ပေမဲ့စားကျင်စိတ်ကိုထိမ့်ရှုပ်ထားခဲ့ပါတယ်ထက်မြက်တဲ့အမျိုးသားအပါဝင်ဩစတြေးလျရှေ့ရိုးမျိုးနွယ်စုတစ်ဖွဲ့ကအခမ်းအနားတစ်ခုကျင်းပနေကြပြီးတော့ရှီကလာတဲ့ဆွန်ဝေးကိုတတ်နေခဲ့ပါတယ်အန်ဒီကထပ်ပြီးလဲကြပြန်ကသူ့အိတ်ကထဲကအသားတချို့ကိုထုတ်ယူလိုက်ပြီးတော့ဒုတ်တချောင်းထဲမှာရှိလိုက်ပါတယ်သူကအခုတူတွားတော့မှဖြစ်ပြီးတော့ရိုစီလေးကိုကျူးဆိုင်ပေးဖို့တူမီကိုပြောကနှုတ်ဆက်သွားကြပါတယ်အဲ့ဒီနောက်တွင်းတွင်းကိုတူးလိုက်ပြီးတော့ကွာရန်တင်းပစ္စည်းရဲ့အထဲကတွားထိန်ကိုတက်ကတွင်းအထဲခေါင်းဆိုင်လိုက်ပါတယ်ရှေးမျိုးနွယ်စုတွေကစွန်ပြီးတအုပ်ကိုရှေမုံနေခဲ့ပါတယ်သူတို့လက်ဆက်တက်ပြီးတဲ့အချိန်မှာတော့ခရမုတ်တန်ကိုကြားလိုက်ရပါတယ်တူမီကရိုစီလေးနဲ့အတူအန်ဒီရဲ့ကြောအပေါ်ကလိုက်လာခဲ့ပြီးတော့ဒုတ်ပေါ်ကအသားကိုအတုံးပြုကသူ့ကိုရှိဆက်သွားဖို့ဦးတည်ပေးပါတယ်မျိုးနွယ်စုတွေကသူ့ကိုတားလိုက်ကြပြီးတော့တူမီနဲ့ရိုစီတို့ကိုဘေးကင်ကခေါ်သွားလိုက်ကြပါတယ်ထက်မြက်တဲ့အမျိုးသားကအန်ဒီရဲ့ရင်ဘတ်ကိုထိုးဖို့ရှေ့တိုးလာပေမဲ့တူမီကသူ့ကိုတားလိုက်ပြီးတော့ကေရဲ့ရင်မွေးကိုအရင်ဆုံးဖြန့်လိုက်ပါတယ်သူမအန်ဒီရဲ့လက်ကိုကင်ထားတဲ့အချိန်မှာထက်မြက်တဲ့အဖိုးကသူ့ကိုတက်ပစ်လိုက်ပါတယ်။နေမင်းကြီးကဝေးလံခေါင်ပြဒေတာအထက်ကိုမြင့်တက်လာခဲ့ပြီးသူတို့ကတော့ရိုစီနဲ့အတူတောတွင်းကိုရှောက်သွားကြပါတယ်။သူတွေကနောက်ထပ်အသက်ရှင်နေသေးတဲ့သူတွေနဲ့ပေါင်းစည်းလိုက်ကြရပြီးတော့အဲ့ဒီလူတွေကသူတို့ကိုအားတက်တရောကြိုးစုံနှုတ်ဆက်ကြပါတယ်။အန်ဒီကရိုစီရဲ့ဘိုက်မှာကျေးဇူးတင်ပါတယ်လို့ရေးပေးလိုက်ပါတယ်။ဆလန်ကလေးဒီမှာပဲအဆုံးသတ်သွားခဲ့ပါတယ်။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။